UFN ရဲ့တရားချစ်ခင်ဒုတော်ဇင်ပေါင်းတို့ခင်ဗျာခုချိန်အစပြီးဓမ္မဒုဒဒေါက်တာအရှင်စီကိနဟောကြားတော်မူတော့ဘဝဖြောင့်ချောင်းတစီတစောင်းတရားတော်အပိုင်း89တရားတော်ကိုနာကြားတော်မှာဖြစ်ပါတယ်ခင်ဗျာဘဝဖြောင့်ချောင်းတစီတစောင်းဆိုပြီးတော့ဘုံဘုံတို့ပြောလာခဲ့တာတဖြည်းဖြည်းတဖြည်းဖြည်းနဲ့ကိုတွေ့ခဲ့ကြုံခဲ့တဲ့ဘဝအကြောင်းလေးတွေကိုပြောလာတာများများလာပါပြီလူတိုင်းလူတိုင်းမှာဘဝအတွေ့အကြုံဆိုတာရှိကြတာပဲအဲ့ဒီအတွေ့အကြုံပေါ်မူတည်ပြီးတော့ကိုယ့်ဘဝဖြောင့်အောင်ရှောက်လန်းနိုင်ခဲ့သူရှိတယ်လို့ကိုယ့်ဘဝတွေကိုယ်ကောက်သွားကြတဲ့သူတွေလည်းရှိတာပါအမှန်ကတော့လူတိုင်းလူတိုင်းတွေ့ကြုံရတဲ့ဘဝအတွေ့အကြုံတွေမှာတချို့အတွေ့အကြုံတွေကဒီတဦးတယောက်တွေ့ကြုံတဲ့သူတဦးတယောက်ရဲ့ဘဝလမ်းကြောင်းကောက်အောင်ကိုယ်အောင်လမ်းလွဲရောက်အောင်ဆွဲခေါ်သွားကြတာတွေရှိတယ်။တကယ်ကိုကောက်ကွေးလမ်းလွဲရောက်အောင်ကိုအထောက်ပံ့ပေးတာတွေရှိတယ်။အားပေးတာတွေရှိတယ်။တွန်းပို့တာတွေရှိတယ်။အဲ့ဒါလို့လေလောကမှာဖုံဖုံတို့တွေ့ခဲ့ကြုံခဲ့ရတာပဲ။ဖုံဖုံတို့တွေ့ခဲ့ကြုံခဲ့တယ်လို့တခြားပုဂ္ဂိုလ်တွေလည်းကိုယ့်ဘဝအတွေ့အကြုံကိုပြန်မှတ်မိပြီးကိုပြန်စဉ်းစားမိရင်လည်းဒီလိုတွေ့ကြကြုံရမှာ။တခါတလေကျတော့ဒီဘဝအတွေ့အကြုံပဲဘဝအတွေ့အကြုံပဲ။ကိုယ်ဘဝကိုကောင်းအောင်ဖြောင့်အောင်မှန်အောင်တွန်းပို့ပေးတာရှိတယ်ဆွဲခေါ်သွားတာရှိတယ်ထောက်ပံ့ပေးတာရှိတယ်အဲ့လိုကိစ္စမျိုးတွေလည်းရှိတာပေါ့လေအလိုလိုနေရင်လို့ပြောရတော့အောင်ကိုဒီပတ်ဝန်းကျင်အတိုင်းဝိုင်းကြောင်ကိုပဲဒီဘဝအတွေ့အကြုံကြောင်ကိုပဲကိုယ်ဘဝတွေဖြောင့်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 သွားတာတွေလည်းအများကြီးရှိတာပါပဲဒါပေမဲ့လို့တခုတော့စဉ်းစားမိတယ်ဖုံဖုံတို့အတွေ့အကြုံမှာတော့ဖုံဖုံတို့ငယ်တုန်းကအတွေ့အကြုံတွေမဟုတ်ပါဘူးခုခေတ်အတွေ့အကြုံတွေလည်းတူတူပဲနဲ့တူပါတယ်ဘဝကိုဖြတ်သန်းရတဲ့လူပုဂ္ဂိုလ်တွေအတွက်လူတွေအတွက်ပေါ့လေအဓိကငယ်ရွယ်သူတွေအတွက်ပေါ့ကောင်းတဲ့ဘက်ကိုတွန်းပို့ဆွဲခေါ်ပြီးထောက်ပံ့ပေးတဲ့ဘဝဖြောင့်အောင်လုပ်ပေးတဲ့အကြောင်းကတော်တော်ကိုနည်းတယ်ဘဝကောင်းအောင်၊ကိုယ်အောင်၊တွန်းအောင်၊လိန်အောင်၊မအောင်မြင်အောင်၊အဆင်မပြေအောင်ဘဝကျွန်းထုမောက်ခုံဖြစ်အောင်အဲ့လိုတွန်းပေးကြ၊အဲ့လိုဆွဲခေါ်ကြ၊အဲ့လိုထောက်ပံ့ကြတဲ့အကြောင်းအရာတွေရပဲများတယ်။ဖမုန်းကတော့ငယ်တုန်းကလည်းများတာ။ဒါပေမဲ့ခုကျပိုများသလားတောင်းပြောရမှာပေါ့လေ။ဘဝတွေ့ကြုံလာတဲ့အတွေ့အကြုံပုံမူတည်ပြီးတော့မိမိတို့ဟာ"အိုးဒီလိုတော့အဖြစ်မခံဘူးဟေ"ဆိုပြီးဖြောင့်အောင်အဒီလိုတော့ဖြစ်အောင်လုပ်မယ်ဟဲ့ဆိုဖြောင်းအောင်ဖြောင်းအောင်ဆိုတဲ့ဟိုစိတ်ကလေးဖြစ်သွားအောင်ထောက်ပံ့ပေးတာကအလွန်ရှားပါတယ်ခုခေတ်ဆိုရင်လည်းတွေ့နေရတာဘုံမုံတို့ဒီခေတ်ဒီခါမှာကလေးသူငယ်အရွယ်တွေတူတူမအရွယ်တွေတန်တမီအရွယ်တွေအဲ9တန်း6တန်း9တန်း7တန်း9တန်း10တန်းတက်ကတူចောင်းသူចောင်းသားအရွယ်တွေထိကိုယ်နီးအဆက်မှာဝိုင်းပြီးချင်းကပ်ပြီးအဆုံးမခံယူနေကြတော့အမိဘတွေကလည်းဒီသားသမီးတွေကိုအဆုံးမပေးဖို့ကိုယ့်ကိုအာဟုတကြီးရှိကြတော့ကိုယ်ကလည်းသာသနာဝန်ထမ်းတစ်ပါးအနေနဲ့သာသနာတော်အတွက်ရောလောကအတွက်ရောအဲဒါလိုလေးပြော့ပြပေးတာလေးဒီဝါသနာလည်းပါအတွေ့အကြုံလည်းရှိတော့ဒါလေးဒီဆုံးမပေးရတယ်ဒါပေမဲ့ကိုယ်ဆုံးမပေးတာထက်ကိုဆုံးမပြီးတာတနေ့မှတစ်ခါပေါ့တနေ့မှနှစ်ခါပေါ့တနေ့မှ10ခါပေါ့အနာနီးတဲ့သူတွေဆိုရင်တော့အခါ20 30 40ပေါ့ကိုနဲ့သူတို့နဲ့ကအတွေ့နည်းတယ်သူတို့ကဘာတွေနဲ့အတွေ့များနေတာလဲသူတော်ကောင်းဆိုတဲ့ပတ်ဝန်းကျင်ကြီးသူတော်ကောင်းတွေနေတဲ့ပတ်ဝန်းကျင်ကောင်းကြီးမှာနေအောင်တော့ဒီအကြောင်းအရာဒီပတ်ဝန်းကျင်ဒီအတိုင်းအဝိုင်းကသာကိုကိုဒီပဝင်းကျင်မှာတွေ့ကြုံရတဲ့အတွေ့အကြုံကတော့ကိုယ့်ကိုကောင်းတဲ့စီပို့ပြီးပြီမဲ့သူတော်ကောင်းလို့ခေါ်တဲ့သူတော်ကောင်းနေနေကြတဲ့ပဝင်းကျင်ဆိုတာအလွန်ရှားတာအလွန်ရှားတာကောင်းတဲ့သူနေတဲ့နေရာတော်တော်ရှားတာဒါတွေကိုအသေးစိတ်ပြောပြစရာမလိုတော့အောင်ထိခုခေတ်လူတွေကသိနေပါပြီငယ်တဲ့သူရွယ်တဲ့သူလက်တဲ့သူကြီးတဲ့သူအကုန်သိကြတာဒါမဲ့တခုတော့ရှိသားပဲဒါကြီးကမကောင်းဘူးလို့သိပေမဲ့ကိုယ့်ကိုသဘောကျသားရကြိုက်နေနေကြိုက်နေတာတချို့ကြတော့လေဒါကြီးကကောင်းနဲ့မကောင်းဘူးကိုမဝီခွဲတတ်ဘူး
မြင်လို့သာကြည့်လိုက်ရတယ်ကြားလို့သာနားထောင်လိုက်ရတယ်အနံလို့သာနမ်းရှိုက်လိုက်ရတယ်အဲအဲ့ဒါလောက်ကလေးပဲတာမန်သူလိုကိုလိုနေနေကြတဲ့သူတွေကလည်းအများကြီးဖုံမုံတို့ဘာလို့တလူစကားခံပြီးပြော့ပြီးနေရတာလဲဆိုတော့ဖုံမုံငယ်တုန်းကအကြောင်းလေးငယ်တုန်းကအကြောင်းလေးများစွာတည်းကဖုံမုံဘဝမှာပထမဦးဆုံးကြည်ဘူးတဲ့ရုပ်ရှင်ငါးတန်းလုံးဘုဇကိုင်းတော်တာဗန်ရမှနေတယ်ဟိုးဇကိုင်းမြို့ထဲမှာငါးတန်းဆိုတော့လေးတန်းလေးတန်းလေးတန်းဘာဆိုငါးတန်းမှာဖုံမုံတို့ဇကိုင်းမြို့ကြီးမီးလောင်တာဟုတ်မီးမလောင်ရင်ရုပ်ရှင်ုံနဲ့ယုံရှိတယ်မြို့မယုံနဲ့ဘာကုံယုံလားမမမမီးပေါ့နဲ့ယုံရှိတယ်ပထမဦးဆုံးဘဝမှာကြည်ရတဲ့ရုပ်ရှင်ကားပေါ့။အဲဒီရုပ်ရှင်ကားအကြောင်းမပြောခင်ဖုံမုံတို့မိသားစုအကြောင်းပြောခြင်း။ဒါကလည်းခဏခဏပြောလာလို့တည်ပြီးသားနေပါမယ်။တည်ပြီးသားနေပါ။ဖုံမုံတို့မိသားစုအနေနဲ့အဖေရှိတဲ့အမေရှိတဲ့ဖုံမုံ၅တန်းဆိုတော့ညီတွေညီမတွေ၃လောက်လောက်တော့ရှိတာပေါ့။၃၄လောက်လောက်တော့ရှိတာ။အဖေကစီးပွားရေးအဆင်ပြေတုန်းကလေပတ်စံကြီးငွေရှိလို့ဆိုပြီးတော့အပေါင်းအသင်းတွေနဲ့ပေါ့ပျော်ပြီးတော့တောက်ရှာအဲစီးပွားရေးအဆင်မပြေလို့လက်သမန်းလုပ်ပြီးတော့ကျွေးတယ်ပယံလုပ်ပြီးတော့ကျွေးတယ်ဆေးသုပ်လုပ်ပြီးတော့ကျွေးတယ်တာသမီတွေကိုရရအလုပ်လုပ်ပြီးတော့ရှာဖွေပြီးတော့ကျွေးတယ်အဲအရိကြပြန်တော့လည်းပဲအလုပ်ပင်ပန်းနေဆိုပြီးတောက်ပြတော်တဘာဝတော့ဒါနဲ့ပဲဖြေကြရတာနဲ့တူပါတယ်ကို့အဖေကိုကို့အပြစ်မပြောပါနောက်တစ်မျိုးပြောရင်လည်းပဲအမေကပွားစီပွားစီပူညာပူညာလှုပ်လို့ပဲအမေကိုပြောရဲအောင်ရဲစီတင်ရာကစသွားသလားလဲကိုလည်းမသိဘူးလေအဲ့ဒါတော့အဖေနေရာကိုကမသိအမေနေရာလည်းကိုမသိဒီအရွယ်တုန်းကပေါ့အဖေကညနေညနေပြန်လာပြီဆိုရင်အဲဖုံမုံတို့ဟိုးဖယားဝင်ရှိတဲ့ဘက်လောက်ကနေဈေးတန်းလေးခေါ်တာပေါ့လေဈေးဒီအဲ့ဒီတော့ကတော့ဈေးတန်းလေးဖရအနောက်ဘက်ကအခုကြောင်းရှိတဲ့နေရာမှာဈေးယုံကြီးနေနေဈေးရောင်ရအဲ့ဒီလောက်ကနေပြီးတော့ဩလာတာဟေးမိုးကြော်သူဟေးလို့ဩလာရင်တရားလုံးညင်ဘေးလူကောင်ကြီးလည်းတောင်းတရားလုံးညင်တာမညင်တာခဏထားပါဖုံဖုံတို့ဒါမီနှစ်ယောက်ကတော့ငိမ့်ကိုညင်ရအဖေမူးလာရှာတာဘာအကြောင်းကြောင့်ပဲတောက်လာတယ်ဖြစ်ဖြစ်မူလာတာကတော့မူလာတာပဲမူလာပြီးတော့ဖုံဖုံတို့ကိုအဓိကအမေနဲ့တွဲပြီးဖုံဖုံကိုပါဖုံဖုံကဒီလေးတန်းငါးတန်းလောက်ဆိုတော့အမေနဲ့တွဲနေပြီလေအမေလက်ဆွဲအမေခေါ်ရံသွားလိုက်ပေါ့အဲ့လိုတားရလေအကြီးဆုံးအဲ့ဒါအိမ်ရောက်လာတွေးရင်လည်းပဲရိုက်တာပဲစူစရာရှိရှားချင်စူပြီးရိုက်တာမတွေးပြင်လည်းပဲမတွေ့ရမလားဆိုပြီးရှာကြံစုပြီးရိုက်တာဒါတွေကအခုပြောတော့ပေါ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 ့လေးစိတ်ထားပြီးပြောနေရတာတကယ်စိတ်ထဲနှလုံးသွင်းနိုင်တော်တော်ရင်နေနာခဲ့တာအပြစ်ရှိလို့ရိုက်ခံရတာကမဆမ်းမှုလေကိုအပြစ်ပြင်မှာပေါ့ကိုကောင်းကောင်းနေရတာနဲ့ရိုက်ခံရတာကြတော့ကိုဘလို့ပြင်မှာလို့နောက်ဆုံးတော့လေကဲအဖေကိုရိုက်တာတော်သေးတယ်ဘေးလူသွားရိုက်အမှုဖြစ်ရုံရောက်ခတ်ရောက်ဆိုအဲ့လိုပဲတွေ့ရတာပေါ့လေအမေနဲ့တာမီနှစ်ယောက်တိုင်ပင်ပြီးတော့ဒါကကိုယ့်အိမ်ရဲ့အခြေအနေလေးကိုယ့်အဖေရဲ့အခြေအနေလေးပြောပြဒါတော့အဖေအယက်သမားရှိမှဒီအကြောင်းကတာသမီးကခံစားတတ်မှာအဖေမူးတတ်မှာမူးပြီးတော့ရမ်းတတ်မှာရမ်းပြီးတော့ရိုက်တတ်မှာအဖေအတွက်မူးနေတောက်နေတဲ့အတွက်ကိုယ့်မျက်ရည်ကြီးငယ်ကြာမှာဒါခံစားခံစားခဲ့ဘူးမှဒါလေးကခံစားတတ်အကူဒီမျက်ရည်ကြီးငယ်ကြာရုံနဲ့မကောက်ကို့အမေပါမျက်ရည်ကြီးငယ်ကြာခဲ့ဘူးဒါမှပူပြီးခံစားချက်ကပြီးပြင်ဒါကို့အိမ်ကြောင်းလေးနည်းနည်းပြောပြတာပါဟိုအဖေတွေကဘာလို့ရိုက်တာလဲအဖေတွေဘာလို့တောက်တာလဲမတောက်ကြပါနဲ့တော့တန်သမီးတွေဘလို့မျက်နှာငယ်ရလဲတန်သမီးတွေရင်ခွဲနာကြတယ်အဲဒါလို့ပြောရင်ဟိုမိဘဘက်ကမလိုက်ဖဲဖြစ်မှာဆိုလို့သားသမီးဘက်ပဲလိုက်တယ်ဖြစ်မှာဆိုလို့အဖေတွေဟာအမေတွေဟာကိုလှုပ်ချင်တာလှုပ်ရင်သားသမီးတွေရင်ခွဲနာကြနေတာအများကြီး
ထင်တာကတာသမီးတွေအသက်အရွယ်ကြီးလာမှမဟုတ်တရုတ်လို့ပို့လို့မိဘကရင်ခွဲနာကြမယ်လို့ထင်တာမိဘတွေမဟုတ်တရုတ်လောက်ကြလို့တာသမီးတွေငယ်ကလေးကရင်ခွဲနာကြတာတာသမီးတွေအများကြီးခံစားရတယ်အများကြီးရင်ခွဲနာကြနေတဲ့တာသမီးတွေအများကြီးဒါထားပါနောက်ကြမှာဒါလေးကပြောမှာရုပ်ရှင်အကြောင်းလေးပြောခြင်းရုပ်ရှင်အကယ်ဒမီရတယ်အဲ့ဒီရုပ်ရှင်အကယ်ဒမီရတဲ့ကအကယ်ဒမီရတဲ့ကဟေးဆိုတော့သွားကြည့်တာဒီငါးရန်ဆိုတာအကယ်ဒမီဆိုတာဘာမှလည်းမသိသူတို့ပြောသလောက်တော့လူကြီးတွေပြောသလောက်တော့ကြားဘူးတာပေါ့ဟုတ်ပါတယ်အကယ်ဒမီရတဲ့ကနဲ့တူပါတယ်နှစ်ကားကြည့်ဘူးတာပါဒီကားပထမဘူးဆိုဘာကားကြည့်ဘူးတော့ဆိုတော့ရုပ်ရှင်မင်းသားအရင်ပြောမယ်ရုပ်ရှင်မင်းသားတော့မှတ်မိတယ်နောက်ပိုင်းကောတအားတော့ကြာတာရုပ်ရှင်မင်းသားကြီးကိုလိုဂျင်နေဝင်မင်းသမီးတောင်မှကိုလိုဂျင်နေဝင်နဲ့တွဲတယ်ဆိုရင်တော့တွဲပါလေမင်းသမီးဒီစီကျော်ဝင်လာပါလားမသိပါဘူးရုပ်ရှင်ကပရင်းရောင်အခုထိပထမဦးဆုံးဘဝမှာတသက်လုံးအနေနဲ့ပထမဦးဆုံးစကြည့်ပြတာပရင်းရောင်အခုဒီဘာမြင်နေရတုံးဆိုတော့ဒီအရက်ပလင်းကြီးပုံထဲမှာမင်းသားကောလိပ်ကြီးနေဝင်ကအရက်မူအရက်ပလင်းကြီးပုံထဲမှာသူမူးမူးနဲ့ကြည့်တော့မင်းသမီးဟုတ်ပါတယ်ဒီစီကျော်ဝင်နဲ့ဒူတယ်အမေမင်းသမီးကပလင်းနဲ့ရောက်နေသလိုလိုထွက်လာသလိုလိုအဲ့လိုရိုက်ထားတာအိုးရုပ်ရှင်ဆိုတာလည်းကိုမကြည့်ဘူးလေဩဒီပင်းရောင်တစ်စက်ကားလုံးအကယ်ဒမီရတယ်ဆိုတာသိတယ်။အယက်သမားကြီးမူးနေတာဆိုတာသိတယ်။ဘာဇလန်ဘာဇထုတ်ဆိုတာငါးတန်းကိုဘာမ်းသိဘူး။ကိုဘာမ်းသိ။ကိုကမှအဖေအယက်တော့လို့ဘဝကြီးမှာရင်ခွဲနာကြလူကမန်ဖြစ်နေတဲ့အချိန်မှာရင်ခွဲနာကြအောင်တာသမီးရင်ခွဲနာကြအောင်အဖေတောက်နေတာကိုမခံစားနိုင်တဲ့အချိန်မှာရုပ်ရှင်မင်းသားကရုပ်ရှင်ထဲမှာအရက်တောက်ပြယုံတွေမကဘဲနဲ့အကယ်ဒမီပေးလိုက်တယ်ဆိုတော့ဖုံးဖုံးဘဝကြီးဟာလေကျွန်းထုံမကုံကပြောင်းကပြောင်းပတ်ချလဲအိုးဘလူပြောရမှန်းကိုမသိဘူးအဲ့ဒီငါးတန်းအရွယ်အဲ့ဒီငါးတန်းအရွယ်ဘလူခံစားရမလဲတွက်ကြည့်အကယ်ဒမီဆိုတော့ကောင်းတဲ့ဟာကြီးလို့ကိုကသိထားတာသူတို့ကသူတို့တယုတ်ဆောင်တာတွေမဆောင်တာတွေတယုတ်ဒူတာတွေမဒူတာတွေတဘာဝကြတာလေမကြတာလေကိုမသိဘူးငါတမ်းမှာရုပ်ရှင်လောကမှာအကယ်ဒမီရတယ်ဆိုတာကောင်းတာအကယ်ဒမီရမယ်ဆိုတာကောင်းတာဆိုတော့ဟာဒါကောင်းတဲ့ရုပ်ရှင်ကြီးတွေကောင်းတဲ့ရုပ်ရှင်ကြီးတွေကောင်းတဲ့ရုပ်ရှင်ဆိုတာဘာလဲဟာအရက်တောက်တာကြီးတယ်မင်းသားအရက်တောက်လို့အကယ်ဒမီရတာတဲ့ဆိုတော့ဘုံဘုံအရက်တောက်ချင်စီပေါ်လာတယ်အကယ်ဒမီရခြင်းအကယ်ဒမီဆိုတာဘာတုံးဆိုတော့ကိုလည်းမသိဘူးကိုဖေတော်တောင်းနေသေးတာပဲအဖေတော်တောက်ခွင့်ရှိတယ်ဆိုငါလည်းတောက်ခွင့်ရှိတယ်ဒီလိုဖြစ်လာတဲ့စိတ်တည်းတစ်ဖက်ကပြန်တွေ့ကြည့်ပြန်တော့လေအဖေတောက်တာငါတို့စိတ်ဆင်းရဲရတယ်ငါတို့ငိုယူနေရတယ်ငါတောက်ရင်ရောအမင်းငိုမလားကြည့်ပါဦးကြည့်ပါဦးပတ်ဝန်းကျင်ဆိုတာလူတိုင်းလူတိုင်းဟာကိုအခွင့်အရေးကိုရှိပါလေကိုလှုပ်ချင်တာလှုပ်လို့ရတယ်ဒါပေမဲ့လို့ဘေးတော့ငဲ့ကြည့်ဖို့ကောင်းတော့ဒီနှစ်မှာဆိုရင်နေဆန်းတရက်နေ့ကစပြီးဖုံဖုံစီအဆုံးမှတောင်းတဲ့လူတွေကိုပြောတယ်မနေ့ကလည်းမွေးနေ့ရှင်အသက်50မွေးနေ့ရှင်ကိုတရားဟောပြီးတော့အဆုံးမှတောင်းလို့ပြောလိုက်တယ်ဒီအဆုံးမှကြီးပဲပြောတယ်ကောင်းနေကိုသူများတွေကြည်နေကြတယ်ကိုကောင်းမှသူများကောင်းတယ်ဟို6689လေးပြောလဲပဲဒီအဆုံးမှပဲအဲ့ဒါ50ပြောလေဒီအဆုံးမှပဲဘယ်သူလာတောင်းတောင်းဒီနှစ်ကတော့ဒီအဆုံးမှပြီးနေတာကောင်းအောင်လေကိုယ်သူများတွေကြည်နေကြတယ်ကိုကောင်းမှသူများကောင်းတယ်ဖုံဖုံဘဝရုပ်ရှင်ကိုဘယ်လိုနားလည်ခဲ့တာလဲဘယ်လိုနားလည်ရမလဲဘယ်လောက်ခံစားရမလဲသူများအလုပ်ကိုကိုဝင်ပြီးတော့ရုပ်ရှင်ကိုဝေဖန်တာမဟုတ်ဘူးနော်ရုပ်ရှင်ကိုအပြစ်ပြောတာမဟုတ်ဘူးနော်သူတို့ရဲ့ယာတာတို့သူတို့ရဲ့တယုံမှန်တို့သူတို့ရဲ့တဘာဝတို့ဒါတွေကိုနားမလဲကိုကအကယ်ဒမီရွေးတဲ့သူလည်းမဟုတ်ဘူးဒါပေမဲ့ကိုငယ်တုန်းကဒီလေးတန်းအရွယ်လေးဒီရုပ်ရှင်ကြည့်လိုက်မိတာကိုဘဝအတွက်ဟာဘာကြီးတုံးဘလူကြီးတုံးလို့ဖြစ်သွားတာ
ေးတချို့နိုင်ငံတွေမှာအဲဖုံမုံတို့ငယ်တုန်းကဆိုရင်တော့ဘာကားပေါ်လဲဆိုတော့တချို့နိုင်ငံမပြောခင်လက်တစ်ပတ်ပြဒါတိုင်းသမားပေါ်တယ်အားဘာပြောကောင်းမလဲခုံတို့အိမ်ရဝါထရန်လုတော့ဝါကိုဓာတ်လုပြီးလက်တစ်ဖက်ကိုကတ်ပြီးတော့အိုးအဲ့ဒီအတိုင်းလိုက်ခုံနေကြတာတယောက်နဲ့တယောက်နောက်ဒုက္ခဒုက္ခနဲ့ဟာပုံချိန်ဆိုတာတွေပေါ်လာတယ်ဘာရင်ဆိုတာပေါ်လာတယ်ဒါပါသူတို့ဒါသူတို့လူကြီးပိုင်းဆိုင်ရာလုပ်ကြတဲ့အလုပ်တွေပဲသူတို့ရုပ်ရှင်ပြတဲ့လူတွေဆိုင်ရာပြကြတဲ့အလုပ်တွေပဲသူတို့စီးပွားရေးကိစ္စကိုနဲ့မဆိုင်ပါဘူးငယ်ကလေးကလည်းအဲ့လိုတွက်ပါတယ်အခုယဟန်တန်ခါဖြစ်မှပို့တော်ဆိုသည်သူတို့စီဘွားရေကိုနဲ့ဆိုင်မှမဆိုင်တာကိုဘွားအကြောင်းလေးပဲကိုပြောတာတခုတော့ရှိတယ်အဲ့ဒီနိုင်ငံကြီးတနိုင်ငံမှာသူတို့ယဉ်ကျေးမှုတွေပျက်စီးကုန်လို့တဲ့အဲ့ဒီရုပ်ရှင်ကားတွေဆိုပြကိုမပြရလို့အမိန်ထုတ်တယ်ရှိတယ်တဲ့ရှိတယ်တဲ့ဒါပေမဲ့ဖုံဖုံတို့ကသာသနာဝန်ထမ်းဆိုတော့ဒါတွေနဲ့မနှီးဆက်ပါဘူးဒကာဒကမတွေပြောထန်ကြလို့ပြန်ပြောပြဖုံဖုံဘွားနဲ့နှီးဆက်တာကတော့အဲ့ဒီအရွယ်မှာအဲ့ဒီရုပ်ရှင်ကားကိုကြည့်ပြီးတော့အကယ်ဒမီပေးတယ်ဆိုတာနဲ့ကိုယ့်ရဲ့တောက်ချင်စိတ်ပေါ်လာဒါဖြစ်ရင်စဉ်းစားတာကိုဒီအရွယ်ကဒီကားကြီးသွားကြည့်တာကိုမားတာလားအရက်တောက်ချင်စိတ်ပေါ်တယ်အရက်တောက်တယ်အရက်သမားဖြစ်တယ်ဆိုရင်တော့သံသနာဘောင်လည်းမရောက်ခဲ့ပါဘူးအင်ဂျင်နီယာလည်းကောင်းကောင်းလုပ်မစားနိုင်ခဲ့ပါဘူးဒါပေမဲ့အရက်ကိုမတောက်ခဲ့ပါဘူးတောက်ချင်စိတ်ကအဲ့ဒီကားကြီးတုန်းကဖြစ်တာပါဒါပေမဲ့အဖေကိုကိုအရက်မူးပြီးရိုက်တယ်အမေကိုရိုက်တယ်အဲ့ဒါကြည့်ပြီးတော့အရက်သမားဖြစ်ချင်းစိတ်ကကုံကုံခဲ့ပြီကုံခဲ့ပြီဒါပေမဲ့ကိုလူလူကဒီရုပ်ရှင်ကားလေးကြည့်လိုက်လို့ဒီလိုဖြစ်သွားတယ်ဆိုရင်ကျန်တဲ့သူတွေဘယ်လိုလုပ်ကြမလို့ဟိုဖုံဖုံငယ်တုန်းကဖြစ်ခဲ့တာလေးကိုခုမှပြန်ပြောတာမဟုတ်ပါဘူးငယ်ကလေးကဖြစ်ခဲ့တာလေးပြန်ပြောတာအိုးရုပ်ရှင်ဆိုတာဒီလိုကြီးလားဖုံဖုံတို့ခေတုန်းကရုပ်ရှင်ရှိတာ TV မှမရှိပဲဒါပဲကြည့်ပြီဒါပဲသဘောကျလက်တစ်ဖက်ပြက်ကိုကပြက်ပြန်သူ့မူကိုကမူပြန်ဒီရုပ်ရှင်ကကြည့်ပြီးတော့တကယ်အယက်တာမတော့တာဟိုပွဲကားတဲ့အနေနဲ့ပွဲကားကြတဲ့အခါကြတော့လေအမဲအယက်ပလင်းတက်စီပလင်းကြီးယူပြီးအမဲအယက်တောက်တဲ့အခန်းဒီပါလေထဲ့တက်သွားတယ်ကလေးကလေးကဟိုအိုးဘုတ်ဂျိုးယုံနဲ့ကစားတဲ့အရွယ်မားကိုပဲဖုံဖုံတို့ကအဲအဲ့လိုတောက်စားတဲ့အမှုရာတွေပါလေလုတ်တက်လာတယ်ဒါတော့ပတ်ဝန်းကျင်ဆိုတာကိုဘောဘလောက်လွမ်းမိုးနိုင်တယ်လေကိုကအလွမ်းမိုးခံပါလားကိုကဖြောင်းတဲ့တဲ့ဖြောင်းအောင်သွားမှာလားကောင်းတဲ့တဲ့ကောင်းအောင်သွားမှာလားဖုံဖုံတို့ငယ်တုန်းကတော့ဟိဓာရီဟာဓာရီဟာနေမဟုတ်ပါဘူးပတ်ဝန်းကျင်အတိုင်းဝိုင်းနေဆိုတာကိုကိုကောင်းတဲ့ဘက်ပို့တဲ့ဟာကအလွန်နှဲပါတယ်အလွန်ရှားပါတယ်ကောင်းတဲ့ဘက်ကိုတွန်းပို့တဲ့သူကောင်းတဲ့ဘက်ကိုဆွဲခေါ်တဲ့သူကောင်းတဲ့ဘက်ကိုထောက်ပံ့ပေးတဲ့အရာတွေကအလွန်နှဲပါမကောင်းတဲ့ဘက်ကိုဆွဲခေါ်တာတွေကများတာပုထုဇဏောအုံမတကောဆိုတယ်လူတွေဆိုတာကလည်းအယူတွေပဲကိုပါပသမိရမတိမနောဆိုတယ်လို့ပဲပုထုဇဉ်တွေရဲ့စိတ်ဟာမဟုတ်တာတွေကိုသဘောကျတော့အများကြိုက်အောင်ဆိုတော့မဟုတ်တာတွေပါကြရမှာပဲဒါသူတို့အပိုင်းနဲ့သူတို့ပေါ့ဒါမဲ့လို့ဖုံဖုံတို့ဘဝကိုဖြောင်းအောင်တော့ဒီရုပ်ရှင်ကကြည့်ပြီးတော့ဒီရုပ်ရှင်ကအတိုင်းလှုပ်ချင်စိတ်ကလေးတော့ပေါ်ခဲ့ပါတယ်ဒါပေမဲ့လို့အဖေအရက်တော့မူရိုက်တာဒီပင်လေးကိုအတွက်စိတ်ထဲမှာရင်ခွဲနာစိတ်ခွဲနာကြနေတော့အဲ့ဒီပဲလမ်းမမမိတာတကယ်လို့များမမိသွားရင်သွားပြီပေါ့ဒီလိုပြောလို့လဲရုပ်ရှင်ကိုအပြစ်ပြောတာမဟုတ်ဘူးဗီဒီယိုကိုအပြစ်ပြောတာလည်းမဟုတ်ဘူးဒါသူတို့စီးပွားရေးသူတို့အပိုင်းပေါ့ဒါမဲ့လို့ဖုံဖုံဘဝမှာအခုဒီနှစ်ဆုံးမဩဝါဒပေးတယ်လို့ကိုကောင်းအောင်လေကိုကိုသူများကြည်နေတယ်ကိုကောင်းမှသူများတွေကောင်းမယ်အဲ့ဒီစိတ်ကလေးပေါ်လာတယ်ကိုကအကူအကြီးဆုံးဆိုတော့ကိုကောင်းအောင်နေမယ်ကိုကိုသူများတွေကကြည်နေတယ်ကိုကောင်းမှသူများတွေကောင်းမယ်လို့အဲ့ဒီအသည့်လေးပေါ်လာအဲ့ဒီရုပ်ရှင်ငါးကြောင့်ဒီအသည့်ပေါ်တယ်ပဲပြောပြောကိုဘဝအတွေ့အကြုံကြောင့်ဒီအသည့်ပေါ်တယ်ပဲပြောပြောဒီအသည့်တရားဟာကိုအတွက်အလွန်ကျေးဇူးများပါတယ်အဲ့ဒါလေးနဲ့ပဲကိုဘဝဖြောင့်အောင်ကိုကိုသူများတွေကြည်နေတယ်ဆိုတာလေးနှလုံးသွင်းပြီးကိုကောင်းမှသူများတွေကောင်းမှာပါလားကိုဆိုးတာကိုကိုဆိုးလိုက်ရင်ကိုကိုကြည့်နေတဲ့သူတွေဆိုးနိုင်မှာလားလို့သဘောပေါက်ပြီးတော့ကိုဘဝဖြောက်အောင်ရှောက်လန်းခဲ့ပါတယ်ဒီအသည့်လေးနဲ့ဘဝကိုဖြောက်အောင်ရှောက်လန်းနိုင်သဖြင့်လိုရာခရီးပန်းနိုင်ရောက်အောင်မြင်မှုတွေရတဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း